Hello, man. Minglaba khmyar. Atok sashi kune sitam ya ya thai ne myama se ya go nai shin pe twa ma be phit par de. Yije mu delay thon san ni ni sat so tu ye thai ne myama nai ngan ha pamai ne chi kuru sat san mu ye shi ga de ain ni chin nai ngan be phit par de. Democracy po shi ja de thai nai ngan ha lu ye a phit 68 tan jaw shi bi atok 14 kune ga se ya na taing ngan mu jaw 4 nit da se yau chou yi aw ma ရောက်ရှိ နေခဲ့လို့ ဒီမိုကရေစီ ပြန်ပြထွန်းရေးအတွက် ယုံကံရရတဲ့ ဖြစ်တဲ့ နိုင်ငံတိုင်းလည်း ဖြစ်ပါတယ် 10 စုနဲ့ 5 စုစား စစ်အုပ်ချုပ်ရေးအောက်ကနေ အသွေးကူးပြောင်းလာတဲ့ ဒီမိုကရေစီ နုနယ်သေးတဲ့ မြန်မာနိုင်ငံမှာတော့ လူဦးရေ 53 တန်းကျော်ရှိပြီး ရေရှည်ပြည်တွင်းစစ်ဖြစ်ပွားနေစေ ဖြစ်တဲ့ နိုင်ငံလို့ ပြောရင်လည်း မမှားပါဘူး ဒီအိမ်ကြီးချင်း နိုင်ငံနိုင်ငံရဲ့ ဖွံ့ဖြိုးမှု အတိုင်းအတာမှာ စီးပွားရေးအဖြစ်တော့ ထိုင်းနိုင်ငံဟာ မြန်မာနိုင်ငံထက် ထင်သာမြင်သာပဲ နှာတပြားတာမှာ ရှိနေပြီး မြန်မာနိုင်ငံရဲ့ ပြည်တွင်းလုံသားများစုဟာ ထိုင်းနိုင်ငံမှာတွားရောက်လုံခြုံရေးကြရလို့ပဲဖြစ်ပါတယ်။စီးပွားရေးအားသာတဲ့ထိုင်းနိုင်ငံနဲ့နောက်အရှိတောင်အာရှရဲ့ထွန်းတောက်လာမဲ့နိုင်ငံဖြစ်ရေးခြေလက်နှမ်းနေတဲ့မြန်မာနိုင်ငံတို့ရဲ့ဆင့်အားကရောဘယ်လိုအခြေအနေမျိုးမှာရှိနေပါမလဲ။ကမ္ဘာစီးရေးစင်ကိုကျွန်တော်တို့ချက်လောက်ကြည့်လိုက်အောင်ခင်ဗျ။ဒိုင်းနာချက်ပေါ်မူတည်ပြီးတော့ချက်လက်တွေကွဲပြားခြားနားမှုရှိမှဖြစ်ပေမဲ့
ဆေးရေးမှာကမ္ဘာအဆင့်23ခုနှစ်နေရာမှာရှိနေပြီးမြန်မာနိုင်ငံကတော့အဆင့်3000ကျော်မှာရှိနေပါတယ်။ကမ္ဘာအဆင့်အားကြီးဆုံးဖြစ်တဲ့အမေရိကန်စစ်တပ်နဲ့နစ်စင်ဂိုဒန်ကော့ဗယ်လို့ခေါ်တဲ့ရွှေရောင်မွေးဟောက်စီးရေးလေ့ကျင့်မှုကိုဦးတွဲလေ့ကျင့်သားဝန်နေတဲ့ထိုင်နိုင်ငံမှာစစ်မှုထမ်းအင်အား20ဖြင့်33000ကျော်ခန့်ရှိပြီးတော့ရွှေရောင်မွေးဟောက်စီးရေးလေ့ကျင့်မှုကိုတိတ်မကြသင
တယ်။တင်ကားစီးရေးပိုင်ဆိုင်မှုမှာလည်းထိုင်းနိုင်ငံကအားတာတဲ့နေထိုင်နေရှိနေပြီးထိုင်းနိုင်ငံမှာ994စီးနဲ့မြန်မာနိုင်ငံမှာ694စီးကရှိပါတယ်။လေကျင်းသားဝါနေတဲ့ထိုင်းစစ်တပ်မှာတော့တန်ချက်ကတိုက်ခတ်ရေးရင်စီးရေဟာ1504စီးရှိပြီးပြည်ရင်းစစ်နဲ့အတွေ့အကြုံမျှော်ပြတ်သေးတဲ့မြန်မာနိုင်ငံမှာတော့1100စီးရှိထားပါတယ်။တော့ဟိုဝဇာအမြောက်ကြီးပိုင်ဆိုင်မှုမှာတော့ထိုင်းနိုင်ငံက980စင်းပဲရှိပြီးမြန်မာနိုင်ငံကတော့အန်ဩစရာဖြစ်1612စင်းရှိကအစေးရေ30ပုံမှုမြပြနေတာကိုတွေ့ရှိရပါတယ်။ SAS Proper Artillery ဂျင်တင်အမြောက်စင်းရင်မှာတော့ထိုင်းက44စင်းနဲ့မြန်မာက108စင်းခန့်ရှိပါတယ်။ဝက်စုံ3ဒုံးပစ်လောင်ချာမှာထိုင်းကအစေးရေ30နဲ့မြန်မာက84စင်းရှိနေပါတယ်။ကြီးတဲ့အင်အားပြီးရင်အဓိကစင်အားတစ်ရက်ဖြစ်တဲ့ရေတက်အင်အားကိုကျင်းတော့ထိုင်းဟာစုစုပေါင်းစစ်တမောစီး249စီးပိုင်ဆိုင်ထားပြီးမြန်မာကတော့140စီးပိုင်ဆိုင်ထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာပိုင်ဆိုင်သေးတဲ့လေရင်တင်တင်မောထိုင်းနိုင်ငံမှာတစ်စီးရှိထားပါသေးတယ် HTMS Chasers Nurbat လို့အမည်ပေးထားတဲ့ဒီလေရင်တင်မောဟာထိုင်းနိုင်ငံရဲ့ပထမဆုံးပိုင်ဆိုင်မှုနဲ့တစ်စီးတည်းသောလေရင်တင်တင်မောပဲဖြစ်ပါတယ်တော်ဝင်မျိုးမျိုးမင်းနဲ့ချက်ကရီမင်းဆက်အုပ်စုမှုလို့ဒေဗယ်ရနာမည်ပေးထားတဲ့ဒီလေရင်တင်မောဟာစပိန်ရေတပ် Principal တဲ့ Austerian Design ကိုခြေပြုပြီးစပိန်တင်မောတွေကိုတိစောက်ပေးခဲ့တဲ့ Bazan ကပဲတိစောက်ပေးထားတာပါထိုင်းတော်ဝင်ရေတပ် RTM အမှုထမ်းနေပေမဲ့ဒီလေရင်တင်မောကိုကမ်းလို့ရဟရင်တင်ကင်းလှည့်တင်မောအဖြစ်ပဲ RTM ကရည်ညွှန်းပါတယ်1992ခုနှစ်မှာမှာကျခဲ့ပြီး1994ခုနှစ်မှာရေးချက1996ခုနှစ်မှာတော့လဲပတ်ခဲ့ပါတယ်ခင်ဗျာ1998ခုနှစ်မှာ RTM စပြီးအမှုထမ်းစီခဲ့တာဖြစ်ပြီးလက်ရှိချိန်မှာတော့ကမ္ဘာမှာတင်းငယ်ဆုံးဒေဒင်တမော့ဖြစ်တည်ရှိနေတာပဲဖြစ်ပါတယ်။ရေငုပ်တင်းမော့မှာတော့ထိုင်းနိုင်ငံက3စင်းပိုင်ဆိုင်ထားပေမဲ့မြန်မာနိုင်ငံမှာတော့အခုလက်ရှိအချိန်ထိရှိသေးပါဘူးခင်ဗျာ။ချက်တင်းမော့တွေတော့နိုင်ငံစလုံးဒီခုအချိန်ထိမပိုင်ဆိုင်ကြသေးပါဘူး။ Free Gate တင်းမော့တွေမှာထိုင်းက6စင်းမြန်မာက5စင်းပိုင်ဆိုင်ထားပါတယ်။အသေးစားစစ်တင်းမော့ Covertex မှာတော့ထိုင်းက5စင်းနဲ့မြန်မာက3စင်းရှိနေကြပါတယ်။ရေမြုပ်ပုံးတွေရဲ့ BN ကိုရှင်းလိုက်ဖို့ဒီဇိုင်းထုတ်လုပ်ထားတဲ့စစ်တင်မောငယ်စား My Warfare တင်မောစီးရီမှာတော့ထိုင်းက5စီးရှိနေပြီးမြန်မာနိုင်ငံမှာတော့2စီးရှိနေပါတယ်။ကန်ယိုနဲ့ကာဝေးရီရဲ့ Coastal Defense Craft မှာထိုင်းနိုင်ငံက22စီးရှိနေပြီးမြန်မာနိုင်ငံကတော့34စီးထိရှိနေပါတယ်ခင်ဗျာ။ဝင်းကိုပိုင်ဆိုမဲ့လေတဲ့အင်အားပတ်မှာတော့စုစုပေါင်း14စီးရီ288စင်းကိုထိုင်းကပိုင်ဆိုင်ထားပြီးမြန်မာနိုင်ငံကတော့298စင်းပိုင်ဆိုင်ထားပါတယ်။တိုက်လင်းရင်မှာထိုင်းက85စင်းနဲ့မြန်မာက59စင်းရှိပါတယ်။ဘုံကျဲညက်ထက်လေးချောင်းထိုးစစ်တိုက်ဆိုင်မှုကိုအနိုင်ပြန်တိုက်ခိုက်ရေးအတွက်ဇိုင်းထုတ်လုပ်ထားတဲ့ရေပြူဟာစစ်လေရင် Fast Wing Attract Aircraft လေရင်အစီအရေမှာထိုင်းက48စင်းရှိနေပြီးမြန်မာက66စင်းရှိပါတယ်။တေးပူဆောင်ရေးလေရင်မှာထိုင်းက48စင်းမြန်မာက58စင်းရှိနေပါတယ်။
ထိုင်းနိုင်ငံက83ဒဇင်းရှိထားပြီးမြန်မာနိုင်ငံမှာတော့55ဒဇင်းရှိထားပါတယ်။ရဟန်းရင်ပိုင်ဆိုင်မှုအားဖြင့်ထိုင်းနိုင်ငံက67ဒဇင်းရှိထားရမှမြန်မာနိုင်ငံကခုနှစ်ချက်ဒဇင်းရှိထားပါတယ်။တိုက်ခိုက်ရေးရင်ရဟန်းရင်တွေမှာထိုင်းနိုင်ငံကခုနှစ်ဒဇင်းရှိပြီးမြန်မာမှာ90ဒဇင်းရှိထားပါတယ်။ထိုင်းနိုင်ငံမှာထိုင်းနိုင်ငံစလုံးကတော့နျူကလ িয়ারအင်အားလက်နက်ပိုင်ဆိုင်ထားတဲ့နိုင်